အားလုံးပဲမင်္ဂလာပါဗျအဲ့တော့ဒီ 18K solution 15 solution density frame ဒါတွေကရွှေလုပ်ငန်းလုပ်မဲ့လူတယောက်အတွက်ကမဲ့ရဲ့ပညာကိုတိုင်းတာတစ်ခုတည်းပဲရှိရဲသိနားမလဲဘူးဘာလို့ရမှမသိတဲ့လူတွေအတွက်အကောင်းမွန်ဆုံးသောအဖို့မွန်ပါပဲဗျကျွန်တော်လုပ်ပေးနိုင်တဲ့ဥစ္စာတွေကအကျိုးပြုပေးတဲ့အရာတစ်ခုပေါ့ဗျာအဲ့တော့ဆိုလိုချင်တဲ့သဘောတရားကမှတ်ပညာဆိုတာသိဖို့အမတန်မှခဲရင်ပါတယ်အဲ့တော့ဒီရောအကုန်ကြတတ်တာစားနဲ့လွယ်လွယ်ကူနဲ့ရိုးရှင်းနဲ့အမြန်ဆုံးသိဖို့အတွက်ဒီဟာလေးတွေပေါ့နော်မရှိမဖြစ်လိုအပ်ပါတယ်အဲ့တော့အဲ့ဒီမှာပြည်ပနိုင်ငံတွေမှာလည်းဒီ solution test ကမဖြစ်မနေသုံးကြတယ်ဆိုတာလဲလေးလာကြည့်စီလိုပါတယ်ဗျအဲ့တော့အခုဒီ post ကကျွန်တော်ပစ္စည်းရောင်းတဲ့ကြော်ညာ post မဟုတ်ဘူးဒါလေးကိုတော့တစ်ချက်ကြိုပြောခြင်းတယ်အဲ့တော့အခုဘာလဲဆိုတော့ခါကျတော့ကျွန်တော်အနေနဲ့တချို့အရာတွေကခြားပြလို့မရတဲ့အရာတွေရှိရပေါ့ဗျာအဲ့တော့အခုတင်နန်းပေါ့တချို့တွေကျွန်တော်နားလည်းပြန်ကြားလာရတယ်တင်နန်းကအရင်များနေတယ်ပေါ့များနေတယ်လို့သူထင်တာပေါ့ဗျာအမှန်တကယ်တော့အဲ့လိုထင်တာပေါ့အဲ့တော့အဲ့ဒီအတွက်အဆင်ပြေဘူးပေါ့ပါညာအဲ့တော့အဆင်ပြေတာမပြေတာခဏတာအဲ့တော့ဒါလေးကိုသုံးဒါကျွန်တော်တင်နန်းကိုမတတ်နိုင်တဲ့လူတွေအတွက်ကျွန်တော်အဆင်ပြေပါစေတော့ဆိုတော့ရွေးချက်နဲ့ကျွန်တော် video file လည်းတင်ပေးထားတယ်user level ဆိုပြီးတော့လည်းကြက်ပဲပေါင်းတာနှုတ်တာတွေတွက်တာချက်တာကြားသိငွေတွက်တာပေါစီတွက်တာတွေလည်းကျွန်တော်တင်ပေးထားတယ်ပြစုံလင်းနော်အဲ density frame ကိုလည်းဈေးနှုန်းသက်သာနဲ့ density တိုင်းလို့ရအောင်လည်းလုပ်ပေးထားတယ်ဒါပဲအဲ့တော့တင်နန်းကိစ္စကကျွန်တော်အနေနဲ့တကယ်ကြီးကိုမလုပ်လို့မရတော့တဲ့အခြေအနေမလို့လုပ်လိုက်ရတာဒါကျွန်တော်ရဲ့တင်နန်းသားအကုန်သိတယ်ကျွန်တော်ဘလို့မဟုတ်ပြီးလို့မရတော့ဆက်ပြီးတော့အဲ့တော့အရင်ပေါ့နော်3သိန်းခွဲတွေ4သိန်းခွဲတွေ5သိန်းပြီးတော့ကျွန်တော်2နှစ်တိတိတင်ပေးခဲ့တာပါအဲ့တုန်းကလာမတက်တာတော့မတက်နိုင်ဘူးပေါ့ဗျာအဲ့ဒါပိုင်းပေါ့နောက်တစ်ခုကပါလဲဆိုတော့ကျွန်တော်အနေနဲ့ဒီဟာလေးတွေကိုဘယ်လိုခေါ်မလဲဆိုတော့အတက်နိုင်တဲ့ရွှေနဲ့ပတ်သက်တဲ့ဥစ္စာလေးတွေကိုကျွန်တော်မျှဝေပေးလျက်ရှိပါတယ်အခမဲ့ပါအဲ့တော့အဲ့ဒီမှာသတိထားဆင်ခြင်စရာတစ်ခုရှိတာကကျွန်တော်တစ်ခေါက်ထပ်ပြောပါမယ်အားလုံးရဲ့အကျိုးကိုမျှော်ကမှန်းပြီးတော့ကိစ္စတစ်ခုကိုမလုပ်ခင်မှာတေချာလေ့လာပါတေချာလေ့လာပြီးတေချာစဉ်းစားပြီးတေချာသုံးသပ်ပြီးတော့တေချာလုပ်ပါတချို့အရာတွေကြတော့ကျွန်တော်တို့ပြောမရဘူးဗျပြောလို့မရအောင်ပြောဖို့မရှိဘူးဗျကျွန်တော်သိပြောချင်တာပေါ့ဗျာသိပြောချင်တာပေါ့အဲ့တခုပြောချင်တာအဲ့ပြောလို့မရတဲ့ကြားတဲ့ကြံဖန်ပြီးတော့ပြောရမယ်ဆိုရင်ဒီရတနာလုပ်ငန်းတွေရွှေလုပ်ငန်းတွေဆိုတာပတ်စံရှိမှလုပ်ရတဲ့အလုပ်မဟုတ်ဘူးဗျပတ်စံရှိအောင်ရတနာလုပ်ငန်းလုပ်ရမှာအဲ့တော့ရတနာလုပ်ငန်းလုပ်တဲ့သူတိုင်းကျွန်တော်တို့မြန်မာနိုင်ငံသားတိုင်းရတနာလုပ်ငန်းကိုလုပ်မယ်ပေါ့ဗျာရွှေလုပ်ငန်းကိုလုပ်မယ်ပတ်စံရှိအောင်လုပ်ဖို့လိုတယ်ဗျအဲ့တော့ကိုကနေရနေဖြစ်နေတဲ့တင်နန်းတွေမတက်နိုင်ဘူးတင်နန်းတက်ဖို့အချိန်ရှိဆိုရင်အားတဲ့အချိန်ပရိမ်ဘူးပဲဖြစ်ရွှေဆိုင်ပဲဖြစ်ကိုအတီးပေါ့နော်ရွှေဆိုင်ထက်ဆိုင်ပရိမ်သမားတွေကိုချင်းကတ်တာပရိမ်ဆရာတွေကိုချင်းကတ်တာပို့ပေါ်ပါတယ်သူတို့ပရိမ်ဆရာတွေဆိုရင်နေကင်းပိုင်းတွေမနက်ပိုင်းလက်ဖေးဆိုင်ထိုင်တတ်တယ်လက်ဖေးဆိုင်မှာအတီးမိတ်စီခွဲရွှေသမားနဲ့ပေါင်းတော့ရွှေအကြောင်းပြောပါလိမ့်မယ်အဲ့ဒီအချိန်မှာရွှေအကြောင်းတွေကြားလာပါလိမ့်မယ်အဲ့မှာဘလို့တွေဖြစ်မယ်ဆိုတာလမ်းကြောင်းပေါ်တက်လာပါလိမ့်မယ်ဒါအလွယ်ကူဆုံးနဲ့အရိုးရှင်းဆုံးကျွန်တော်ကိုယ်တိုင်လည်းကျင့်သုံးခဲ့တဲ့အရာတစ်ခုကျွန်တော်ကြောက်စိမ့်ပညာကိုလေ့လာအောင်ဒီလိုပဲချင်းကက်ခဲ့တာပဲကျွန်တော်ဘယ်တင်နန်းမှလည်းမတက်နိုင်ဘူးတက်ဖို့ပတ်စံလည်းကျွန်တော်မရှိဘူးအဲ့တော့ကြောက်စိမ့်ပပူးထိုးတဲ့ဆရာကြီးတွေရှိနာကိုကတ်တယ်ရိုးချင်းကတ်တယ်ကြောက်စိမ့်အပွင့်သွေးတဲ့ဆရာကြီးတွေနာကိုကတ်တယ်ရိုးချင်းကတ်တယ်အဲ့ဒီမှာပညာကိုမပေးခြင်းအောင်ကျွန်တော်လေ့လာတယ်ဒီလိုနဲ့ပဲကျွန်တော်ကြောက်စိမ့်အကြောင်းမှာကြောက်စိမ့်မှာအနေထားတစ်ခုဖြစ်လာတယ်ပေါ့ဗျာဒီလိုပဲပေါ့
အဲ့တော့ဒါတွေကိုလုပ်ပါဒီလိုလုပ်ပါအဲ့တော့တစ်ခုထပ်ပြီးတော့မကုံတင်တာမကုံရလေအောင်ကျွန်တော်ပြောရရင်ရွှေအကြောင်းကိုတင်တဲ့တင်တန်းတစ်ခုဒီ10ရက်နဲ့တင်လို့အဆင်ပြေတယ်ဆိုရင်ကြိုက်တဲ့လူလာပြောကြိုက်တဲ့လူလာပြောလို့ရတယ်ကျွန်တော် challenge ခေါ်ပြီးတယ်နော်အဲ့တော့နောက်တစ်ခုကအဲ့ပဒိန်ဆရာတွေဒီရွှေဆိုင်ဖွင့်ထားတဲ့လူတွေအတိမိတ်ဆွေရှိနေတယ်လိုက်မေးကြည့်10ရက်လောက်တက်လိုက်မယ်တင်တန်း10လောက်တင်တန်းတက်လိုက်မယ်ဆိုရင်ကျမတို့ရွှေရောင်းဝယ်လုပ်လို့ရပြီလားလို့လိုက်မေးကြည့်ရတယ်လို့ပြောရင်ကျွန်တော်လာပြောအဲ့ဒါလေးတခုတော့ကျွန်တော်အားလုံးရဲ့အကျိုးမျှော်ကမှန်းပြီးတော့ကျွန်တော်ပြောမယ်ဗျအခုကမြင်တွေ့နေရတာတော့ရုပ်ပေါက်လွန်အားကြီးနေကျွန်တော်နာမည်လေးလက်တက်မပြောချင်ဘူးဘာတွေမှန်းဖို့မသိဘူးအပြောပြန်ရင်လည်းပြောရအောင်အလုံးဖြစ်မယ်မပြောပြန်ရင်လည်းကျွန်တော်မှမပြောမဲ့လို့မရှိပြန်ဘူးဖြစ်ပြန်တယ်ဒါကြောင့်မို့ပြောလို့ရတဲ့အတိုင်းအတာတစ်ခုတည်းကနေကြံဖန်ပြီးတော့အောင့်အီကိုကျွန်တော်ပြောပါမယ်နော်အဲ့လိုမျိုးလေးပေါ့ဗျာနော်ကဲဟုတ်ပြီအားလုံးပဲဒီလောက်ပါပဲကျေးဇူးတင်ပါတယ်စိတ်ချမ်းသာရင်ကိုယ်ချမ်းသာခြင်းနဲ့စွန့်ကြပါသည်လူချင်းချင်းလက်ပတ်ခြင်းမှာကင်းဝေးနိုင်ကြပါလေဗျာ